မြန်မာတို့ရဲ့နောက်ဆုံးမင်းဆက်သို့မဟုတ်ပါတော်မူခဲ့ရတဲ့ဘယင်တီဘောမင်္ဂလာပါဗဟုသုတအစုံလင်ကိုစိတ်ဝင်စားလို့ဒေးတူတွေရဲ့အစီအစဉ်တွေကိုစဉ်ဆက်မပြတ်ကြည့်ရှုအားပေးနေကြတဲ့ပရိသတ်ကြီးတို့ကိုပြန်လည်ကြိုဆိုလိုက်ရပါတယ်နော်ဒီနေ့မှပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့မြန်မာတို့ရဲ့ဘယင်မင်းဆက်နောက်ဆုံးဖြစ်တဲ့တီဘောမင်းရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာလည်းဖြစ်ပါတယ်ဘယင်တီဘောမင်းဟာဆိုရင်မြန်မာဘယင်မင်းဆက်ရဲ့နောက်ဆုံးမင်းဆက်ဖြစ်ခဲ့ပြီးတော့1885ခုနှစ်တွင်အင်္ဂလိပ်တို့ကျူးကျော်မှုနဲ့အတူအိန္ဒိယနိုင်ငံရတနာဂီရီတို့ဂုံဝန်စိတ်ကမ်းမှတဆင့်ဖန်စီခေါ်ဆောင်သွားခြင်းကိုခံခဲ့ရတာလည်းဖြစ်ပါတယ်တီဘောမင်းရဲ့နန်းစင်စိုးဆန်ခဲ့ပုံနဲ့ကွယ်လွန်ခဲ့ရတာကိုပြောပြပေးသွားမှာဖြစ်လို့ပရိသတ်ကြီးတို့စိတ်ဝင်စားလိမ့်မယ်လို့မျှော်လင့်မိပါတယ်နော်အစီအစဉ်လေးကိုမစတင်ခင်မှာတော့တမိုင်းကျောင်းနဲ့ဘဝတုဒ္ဒအစုံလင်ကိုတင်ဆက်ပေးနေတဲ့ကျမတို့ Day to Day ရဲ့ Facebook Page လေးနဲ့ YouTube Channel လေးကို Like and Subscribe လေးတွေနှိပ်ထားဖို့ကိုလည်းမမေ့ပါနဲ့အောင်နော်ကုန်းမောင်မင်းဆက်ရဲ့နောက်ဆုံးမင်းဆက်ဖြစ်တဲ့တီဘောမင်းဟာဆိုရင်မြန်မာဘီရင်စနစ်ရဲ့နောက်ဆုံးမင်းဖြစ်ပါတယ်သူ့ရဲ့ဘွဲ့တော်အနေနဲ့ကတော့သီရိပရဝဝီဇယာနန္ဒာရတ္တိလောကဒီပရိပန္ဒိတမဟာဓမ္မရာစာတိရာစာပဲဖြစ်ပြီးနန္တကအတူတောင်းဆုံးအဖြစ်9နှစ်ပဲအုပ်ချုပ်ခဲ့ရတာလည်းဖြစ်ပါတယ်သူရဲ့ခမဲတော်နဲ့မေတော်တို့ကတော့မင်းနှုံးမင်းနဲ့လောင်းရှင်မိဖုရားတို့ပဲဖြစ်ကြတာပါ။စနေသားဖြစ်ပြီးငယ်နေမိမာမောင်မျိုးဆဲလို့အမိရခဲ့တာလည်းဖြစ်ပါတယ်။ငယ်စဉ်ခါလေးကငယ်ဆုံးသားတော်ဖြစ်သည့်လေယောက်အလွန်တရာမှတိမ်မွေလွန်းလာပြီးဘာသာရေးနဲ့စာပေအရာတို့မှာထူးချွန်ပြောင်ပြောင်လာတဲ့သူလည်းဖြစ်ပါတယ်။သူအနေနဲ့ထီးမွေနဲ့မွေစက္ကံမှုအလွန်တရာနဲ့ပါလာတာဖြစ်ပြီးမိဖုရားခေါင်းကြီးဖြစ်တဲ့စင်ပြူမရှင်ရဲ့သမီးတော်ဖြစ်တဲ့စုဖရလက်နဲ့ချစ်ကြိုက်နေခဲ့တာကတကြောင်ကင်းဝမင်းကြီးဦးကောင်းရဲ့ထင်းချုံလိုမှုတို့ကြောင့်အခြားသောမိညီမင်းသားများကိုကြော်ဖြတ်ပြီးထီးနှံစက္ကံခွင့်ကိုရခဲ့တာလည်းဖြစ်ပါတယ်။သူအနေနဲ့နန်းတဆအခြေအနေမှာအလွန်တရာမှအခက်အခဲပေါင်းများစွာနဲ့ရပ်တည်လာခဲ့ရတာပဲဖြစ်ပါတယ်။ကုန်းမောင်ထီးနှံကိုစက္ကန့်သောတီဘောမင်းဟာလမ်းစည်းစိမ်ခိုင်မြဲရေးအတွက်အစဉ်လာအတိုင်းပြုလုပ်ရာတွင်ထီးနှံကိုလှုပ်ကြံမိဟုသင်္ဃာမကင်းသူမှတ်သမားတို့ကိုတပ်ဖြတ်တုတ်တင်ခဲ့ပါတော့တယ်။ဩဇာအာဏာရှိသူတို့ရဲ့ညှုတ်ကွင်းထောင်ချောင်းမှလူသူအချို့တို့ကလည်းဗြိတိသားတို့ထံမှပြေးလွှားခိုဝင်ကြပါတော့တယ်။တီဘောမင်းသားဘရင်အဖြစ်သို့ရောက်၍နေပြည်တော်ကိုတင်လိုက်ပြီးသည့်နေ့တစ်ပြိုင်နက်တီဘောမင်းနှင့်အပေါင်းပါတစုတို့ဟာထားခဲ့သောဂရီးသစ္စာတို့ကိုထိမ့်သိမ်းရန်မလိုတော့ဘဲအရာရှိရာခံမူးမတ်များကိုဘရင်သစ္စာတော်ကံလုံးဝဖြစ်စေရတဲ့သစ္စာရေးတိုက်ရန်သာအားမွေးနေကြပါတော့တယ်။မြန်မာနိုင်ငံမှာရှိကြသောဗြိတိသားအာဏာပိုင်များကမူမိမိတို့အလိုကြအတိုင်းမြန်မာတို့ကမလိုက်ရောလျင်မစ်ရှင်ဖွဲ့ကိုတရဲမျိုးထက်ကျော်လွန်၍တွားခွင့်မပေးဟု၎င်းမဟာဝန်ရှင်တော်မင်းကြီးနဲ့လည်းဆက်သွယ်ခွင့်မပေးဟု၎င်းညွှန်ဆိုကြပါတယ်။တို့ပေမဲ့မြန်မာပြည်အုပ်ချုပ်တဲ့မြန်မာပြည်အထက်ပိုင်းကတော့အောက်မြန်မာနိုင်ငံထက်ပိုမိုတဲ့စီးပွားရေးလူမှုရေးတို့ကိုများစွာတိုးတက်ခဲ့တာပဲဖြစ်ပါတယ်။ဒီလိုအုပ်ချုပ်ခဲ့တော့လဲသူတဘောဆန္ဒဆိုတာမပါဝင်ခဲ့ပဲနဲ့စုဖရားလက်နဲ့ကင်းဝုံမင်းကြီးတို့ရဲ့လမ်းညွှန်ချက်တွေနဲ့သာနေလာခဲ့အုပ်ချုပ်ခဲ့တဲ့မိသားစုလေးဖြစ်ပါတယ်။ကုန်းမောင်မင်းဆက်ရဲ့နောက်ဆုံးမင်းဖြစ်တော့ကြောင့်တီဘောမင်းဟာမန်အောင်ယရနာစီတီတော်ကိုတီထောင်းကိုကွယ်တော့ကြောင့်မန်အောင်ယရနာဒါယကာဘဝရှင်မင်းတရားဟု၍၎င်းငယ်စဉ်ကတီဘောမျိုးကိုစားရတော့ကြောင့်တီဘောမင်းဟု၍၎င်းမန္တလေးယရနာဘုံမျိုးတွင်ဒုတိယနန်းဆန်တော်မင်းဖြစ်သည့်ဖြစ်မန္တလေးယရနာဘုံဒုတိယမျိုးနန်းဆန်မင်းဟု၎င်းအိန္ဒိယနိုင်ငံမရရမျိုးတို့ဗြိတိသားတို့ရဲ့ဆောင်ယူသွားခြင်းခံရသည့်ဖြစ်မရရပါမင်းဟု၍၎င်းထင်ရှားကျော်ကြားခဲ့တာလည်းဖြစ်ပါတယ်တီဘောမင်းတရားလက်ထက်တွင်ကင်းဝမင်းကြီးစသောမူမတ်ကြီးများ၏အကြံပေးချက်အရပြည်သူတို့အလိုရှိရာတင်လျှောက်ခွင့်ရရန်ရွှေမြို့တော်ဒက်တကား၄ဌာန၌ရွှေတစ်တာများထား၍ရင်းရွှေတစ်တာများကိုဘရင်ရှိတော်၌ဖွင့်ဖက်ခဲ့ကြရတာပါထိုရွှေတစ်တာစနစ်ကြောင့်ပင်တီဘောပြည်ဟာမိမိလက်ထက်နိုင်ငံအခြေအနေကိုသိရှိသတိရတန်သမျှရကနိုင်ငံအတွင်းလွှမ်းမိုးရန်ကားနေသောရနောင်မောင်မောင်တုံနှင့်အပေါင်းပါတို့အားဖန်စီချုံနောင်နိုင်ခဲ့တာလည်းဖြစ်ပါတယ်1244ခုနှစ်တွင်ရင်းတို့အုပ်ချုပ်ရေးဖြောင့်မတ်အေဂျင့်တို့မိကဲ့သို့ဖြစ်လာစဉ်ဝင်းကြီးချင်းချင်းတင်ခွဲကြပြန်သည့်တီဘောမင်းလက်ထက်နိုင်ငံတော်တွင်မင်းနှုံမင်းကြီးလက်ထက်ကကဲ့သို့ညီချင်းချင်းမရှိခဲ့ပြန်ပါဘူး1240ပြည့်နှစ်တွင်တီဘောမင်းတရားဟာပြည်သူတို့ဝေးကြီးပေါ်များ၍နိုင်ငံတော်စီပင်ဝါပြောစီရန်ဆွေမျိုးတော်မှထီးရုံတော်များစတင်ဖွင့်လှစ်ခဲ့တယ်လို့ဆိုခဲ့ကြတာပါထို့နောက် 1246 ခုနှစ်တွင်ပြည်သင်းနိုင်ငံသို့မြန်မာတန်တော်များဆီလွတ်ခါပြည်သင်းနိုင်ငံခြားရေးဝန်ကြီးမွန်ရှာဖွေဒီနှင့်စာချုပ်ချုပ်ဆိုခဲ့ပါသည်စာချုပ်အရမန္တလေးနှင့်ပြည်တော်သို့ပြည်သင်းကိုယ်စားလှယ်တဦးလာရောက်နေထိုင်ခဲ့ပါသည်ပြည်သင်းလူမျိုးအင်ဂျင်နီယာဆက်စရာပိုးမွေးတတ်သူဘန်ဒါရီအတိုင်းမင်းငယ်စသည်တို့မြန်မာမင်းထံလာရောက်အမှုထမ်းရွက်ခဲ့ကြတာလည်းဖြစ်ပါသည်မြန်မာရဲ့အဖွဲ့နဲ့စစ်တပ်ကိုလည်းအီတလီနဲ့ပြည်သင်းအရာရှိတို့ကတင်ကြားဖွဲ့စည်းပေးကြပြန်ပါသည်ဒီလိုအခြေအနေတွင်တောင်ငူမြို့၌တစ်လုံငယ်လုပ်နေသောဘုံပွေဘာမာကုမ္ပဏီနှင့်တစ်လုံခိုးမှုဖြင့်အရှုံရှင်းဖြစ်ကြပါသည်။ကုမ္ပဏီနှင့်ဖြစ်ရသောအရေးခင်တွင်ဗြိတိသားအစိုးရကပါဝင်ကနောက်ဆုံး1248ခုနှစ်တစောင်းမုံးလတွင်ဗြိတိသားတို့ဟာမြန်မာနိုင်ငံကိုစစ်တပ်ရန်ချီတက်လာကြပါတော့တယ်။
မြန်မာတို့ဘက်မှလည်းလက်နက်ချင်းမများသဖြင့်ကောင်းစွာခုခံမနေတော့ဘဲနဲ့ဗြိတိသျှလိုအခက်အခဲမရှိမန္တလေးသို့ရောက်ရှိလာပြီးလျင်ထိုနှစ်တစ်ဆောင်မုံလာဆုပ်ရှိရနေတွင်တိဘောမင်းနှင့်တကွတမျိုးလုံးကိုသိမ်း၍မိဖုရားသားတော်သမီးတော်များအားအိန္ဒိယနိုင်ငံမရေမြို့သို့ခေါ်ဆောင်သွားခြင်းကိုခံခဲ့ရပါလေတော့တယ်ဒီလိုခေါ်ဆောင်သွားခဲ့ပြီးနောက်အိန္ဒိယအနောက်ဘက်ကန်ယိုရန်စီငါဖန်းရွာငယ်လေးဖြစ်သောရန်နာဂရီရှိအိမ်နဲ့မိုင်မောင်းထောင်ချီဝေးသောပြည်နယ်၌နေထိုင်ခဲ့ရပါတယ်1916ခုနှစ်တွင်သူတည်ဆုံးပြီးရာစုနှစ်တစ်ခုကျော်အကြာတွင်တီဘောမင်းဟာဤဝေးလန်ခေါင်တီသောမျိုးရဲ့လက်လူရှုခံထားရတဲ့တောင်ကန်ရှိတင်းကြိုင်းကူတွင်မြုပ်နှံထားခြင်းခံခဲ့ရပါတယ်မန္တလေးမြို့ရှိဗြိတိသျှတနမန်ဟောင်းဘုံမူကြီးအက်စလက်တင်အားကြော်ကြားသောငမောက်ပရမများမြန်မာပြည်များပိုင်ထိုက်သောပိုင်ဆိုင်မှုအပါအဝင်သူ့ရဲ့အဖို့တန်ဆုံးပစ္စည်းများကိုလက်နက်ချခံရပါလေတော့တယ်။ဒီဘောဘီရင်ပြပကိုရောက်ပြီးတဲ့နောက်ဗြိတိန်ဟာရာစုနှစ်များစွာကြာမြင့်ခဲ့သောအေတိလူအဖွဲ့အစည်းကိုဖျက်သိမ်းရန်နဲ့မြန်မာနိုင်ငံရဲ့အဖွဲ့အစည်းများနဲ့အခြေခံအဆောက်အအုံများကိုသူတို့ပုံသဏ္ဍာန်နဲ့ပြန်လည်တည်ဆောက်ရန်အတွက်ပုံကံမှုများကိုရင်ဆိုင်ခဲ့ပါတယ်။မြန်မာနိုင်ငံကိုဗြိတိသျှအိန္ဒိယတို့ပါဝင်စေခြင်းဟာမြန်မာစီးပွားရေးကိုပုံမကောင်းမွန်စေပြီးရန်ကုန်မြို့မှနေ၍ကမ္ဘာအလုံးအများဆုံးစိတ်ကန်းတစ်ခုသို့အသွင်ပြောင်းသွားစေခဲ့ပါတော့တယ်။ဒီလိုတိစောက်မှုတွေနဲ့မြန်မာနိုင်ငံဟာအသက်ဝင်လာခဲ့ပြီးတော့ပြည်ပရဲ့ကုန်သွယ်စီးပွားရေးတွေဟာလည်းကောင်းတဲ့ဘက်ကကြည့်မယ်ဆိုရင်ရှိနေခဲ့တာဖြစ်ပါတယ်။တို့ပေမဲ့ကျမတို့မြန်မာလူမျိုးတစ်မျိုးလုံးရဲ့လွတ်လပ်ရေးလူ့အခွင့်အရေးစတဲ့အရာတွေအားလုံးကိုဆုံးရှုံးပြီးသူ့ကျွန်ဘဝကိုရောက်ရှိခဲ့ရပါတော့တယ်။တိဘောပြည်ရဲ့နူးညံ့သိမ်မွေ့မှုနဲ့စာပေဘက်မှာတာဝါသနာထုံခဲ့တဲ့ဘရင်တပားရဲ့ဘဝဟာတိုင်းမားမှာသာပြီးဆုံးခဲ့ရပြီးမြမသမိုင်းမှာဆိုးဝါးစွာဖြစ်လာခဲ့ပါတော့တယ်ပရိသတ်ကြီးတို့ရေအခုဆိုရင်တော့ကျမပြောပြပေးခဲ့တဲ့မြမတို့ရဲ့နောက်ဆုံးဘရင်နောက်ဆုံးမင်းဆက်ဖြစ်ခဲ့တဲ့တိဘောမင်းရဲ့အကြောင်းကိုနားဆင်ခဲ့ရတာလည်းဖြစ်ပါတယ်ဒီအကြောင်းအရာလေးကိုပရိသတ်ကြီးတို့အနေနဲ့လည်းစိတ်ဝင်စားပြီးစိတ်တည်နှမှုတစ်ခုရကြလိမ့်မယ်လို့မျှော်လင့်မိပါတယ်နော်ပရိသတ်ကြီးတို့ရှင်တွေကဖြစ်ပေါ်လာတဲ့အကြောင်းအရာလေးတွေကိုလည်းပါဝင်ဆွေးနွေးပေးခဲ့ဖို့ဖိတ်ခေါ်လိုက်ပါစီနော်။ကျမတို့ရဲ့အသစ်သစ်သောအကြောင်းအရာတွေနဲ့သမိုင်းဆောင်လင်ကိုမလွတ်တမ်းစောင့်ကြည့်နိုင်မှုအတွက် Day to Day ရဲ့ Facebook Page လေးနဲ့ YouTube Channel လေးကို Like and Subscribe လေးတွေနှိပ်ထားဖို့ကိုလည်းထက်မှန်သတိပေးဖိတ်ခေါ်လိုက်ပါစီနော်။ပရိသတ်ကြီးတို့အားလုံးပဲ COVID-19 မှာကင်းဝေးပြီးကြော်ဖြတ်နိုင်ကြပါစေလို့လည်းဆုတောင်းပေးလိုက်ရပါတယ်ရှင်။